ဆက်လက်တရင်ချန်နယ်ကနေကြိုဆိုလိုက်ပါရယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့အနေပညာရှင်ကတော့ပါပညာမှမတက်ပဲလူနာရီစီကပတ်စံချူစားနေတဲ့ထူခန့်ကျော်ကိုစကားတခုနဲ့ထိထိမိမိပြောလိုက်တဲ့မင်းသမီးကြီးခိုင်နေဝင်ရဲ့အကြောင်းလေးပါခိုင်နေဝေကတော့တနိုင်ငယ်လုံးကပြည်သူတိုင်းချေရတဲ့လှပတဲ့အပြုံပိုင်းရှင်ပရဟိတမင်းသမီးကြီးတယောက်ပါတလောကမှာကမ္ဘာပေါ်မှာအလေးစားဆုံးအမျိုးသမီးစီရင်ဝင်ထားတဲ့မြန်မာပြည်ရဲ့ပထမဆုံးမင်းသမီးကြီးဆိုလဲမမပါဘူးအခုချိန်မှာတော့အွန်လိုင်းပေါ်မှာပယောဂဆိုင်ရာရှောင်းရောင်စီစီရာရောင်ရောင်ဘာမှမတတ်ပဲလူနာရီစီကပတ်စံချူစားနေတဲ့မင်းသားထူကန်ကျော်ကိုခိုင်နေဝေကအခုလိုပဲစကားတခုနဲ့ထိတိမိမိပြောလိုက်ပါပြီကိုထူကန်ကျော်ရဲ့စီပညာနဲ့ပတ်သက်ပြီးဘာမှမသိပဲလူနာတွေကိုရှမ်းပြီးမကူပါနဲ့စီပညာဆိုင်ရာယောဂတွေကိုလည်းတရားဝင်ပူတာလို့လို့နှက်ဝင်ပူတာလို့လို့ထင်ပြီးထိတ်ရရရှာမကူပါနဲ့ဘာမှမသိတဲ့လူနာတွေအကုန်ဒုက္ခရောက်နေမယ်လို့ခိုင်နှင်းဝေကထူကန်ကျော်ကိုပညာသားပါပါထဲဝေပန်းလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးရေဒီကနေ့တင်ဆက်ပေးခဲ့တဲ့အနည်းပညာရှင်ရဲ့အကြောင်းကိုတော့ဒီမှာပဲခေတ္တရည်နာလိုက်ပါတယ်ရှင်နောက်ထပ်လည်းကျမတို့ channel ကနေတခြားသောအနည်းပညာရှင်တွေရဲ့သတင်းကြောင်းအရာတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်